မင်္ဂလာပါခင်ဗျာကျွန်တော်ပြီးခဲ့တဲ့တစ်ခေါက်တုန်းကတော့နော်project implementation ဘယ်လိုလုပ်သင့်လဲဆိုတာလေးလည်းပြောသွားခဲ့ပါတယ်နော်အခု project cycle မှာကျွန်တော်တို့က project implementation အဆင့်ပြီးပြီဆိုလို့ရှိရင်နောက်ထပ်လာမှာတော့ monitoring ပေါ့နော် monitoring ဆိုတာအမှန်တကယ်တော့ project implementation လုပ်ပြီးမှလိုက်တာမဟုတ်ပါဘူးလုပ်နေစဉ်ကာလတွေမှာလိုက်ရမယ့်ဟာပေါ့နော်အဲ့တော့ဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ monitoring အကြောင်းကိုဦးတည်ပြီးပြောသွားမယ်ပေါ့နော်ကျွန်တော်တို့ပုံမှန်ပြောနေကြတော့ M&E လို့ခေါ်တာပေါ့နော် monitoring and evaluation လို့ခေါ်ပေမဲ့တကယ်လုပ်တဲ့အခါမှာ monitoring နဲ့ evaluation ကခွဲပြီးတော့လုပ်ရတဲ့ပုံစံမျိုးတွေရှိတယ်ပေါ့နော်အဲ့လိုဖြစ်တဲ့ကြောင့်မလို့ခွဲပြီးတော့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုဖိုင်မှာတော့ monitoring အကြောင်းကိုရှင်းပြသွားမှာဖြစ်တယ်ပေါ့နော်ဒီမှာဆိုရင် monitoring ဆိုတာဘာလဲဆိုလို့ရှိရင် monitoring is the process of tracking and observing the progress and performance of a project over time ပေါ့နော်အဲ့တော့ကျွန်တော်တို့က data တွေကို tracking လုပ်တဲ့ဟာပေါ့နော် data တွေကိုကြည့်တာဟုတ်နော်အဲ့တော့ဘယ်ချိန်မှာကြည့်ရမှာလဲဆို project သက်တမ်းတစ်လျှောက်လုံး project စတဲ့ကွာပြီးတဲ့အထိလို့ပြောရမှာ project လုပ်နေတဲ့လုပ်ငန်းတွေကိုကျွန်တော်တို့ကြည့်ရမှာနော်အဲ့တော့ဘာတွေပါမှာလဲဆိုလို့ချင်း it involves systematically collecting data နော် data တွေကောက်ယူတာတွေပါတယ်ဟုတ်နော်ကောက်ယူတဲ့ data တွေကဒီတိုင်းကောက်ယူပြီးထားလိုက်လို့မရပါဘူးကျွန်တော်တို့ဘာလုပ်ရမလဲဆို analysis လုပ်ရမယ်ပြီးလို့ရှိရင်နှိုင်းယှဉ်ရမယ်ဟုတ်ပြီနော် plan နဲ့ actual နဲ့ကိုနှိုင်းယှဉ်တာကိုပြောတာဟုတ်နော် plan နဲ့ actual နှိုင်းယှဉ်ဘယ်ဟာတွေကိုနှိုင်းယှဉ်မှာလဲဆိုရင် activity ရော budget ကိုအကုန်လုံးနှိုင်းယှဉ်ရမယ် activity ဆိုတော့ work plan ပေါ့နော် work plan ရော budget plan ကိုနှိုင်းယှဉ်ရမယ်အဲ့တော့ဒီဥပမာဆိုလို့ရှိရင်ကျွန်တော်တို့ကသင်တန်းတစ်ခုလုပ်တယ်ဆိုပါစို့အဲ့ဒီသင်တန်းမှာကျွန်တော်တို့ကသင်တန်းကကျွန်တော်တို့လူရောက်100ကိုကာဗာဖြစ်အောင်လုပ်ရမယ့်သင်တန်းဖြစ်တယ်ပေါ့နော်အဲ့ဒီထက်မှာဆိုရင်အမျိုးသမီးက40%ပါရမယ်ပေါ့အဲ့ဒီချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ကကြည့်မယ်အဲ့တော့သင်တန်းကရောက်100ပြီးမြောက်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့9ခါလုပ်ရမယ်ဆိုပါစို့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကသင်တန်းက3ချိန်လုပ်ပြီးသွားပြီကျွန်တော်တို့ပြန်ပြီးတော့ကြည့်လိုက်တယ်သင်တန်း3ချိန်လုပ်ပြီးတဲ့အချိန်မှာကျွန်တော်တို့သင်တန်းသားကဥပမာရောက်60လောက်ရှိနေပြီလားမရှိသေးဘူးလားရောက်60တောင်မပြည့်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့နောက်သင်တန်းတွေကြလို့ရှိရင်ထပ်တိုးလို့ရတော့ဟုတ်ပြီနော်သင်တန်းတစ်ခုကို20နဲ့မြတော့30တို့35ရောက်တို့လုပ်ရတော့လုပ်ဖို့လိုလာပြီအဲ့လိုမျိုးပဲကျွန်တော်တို့ကအမျိုးသမီး40%ပါရမယ်လို့ပြောထားတယ်သင်တန်း3ခုလုပ်ပြီးသွားပြီဟုတ်ပြီနော်သင်တန်းသားကလည်းအယောက်60လောက်တော့ရှိနေပြီဒါပေမဲ့အမျိုးသမီးရာခိုင်နှုန်းက20%လောက်ပဲရှိသေးတယ်15%လောက်ပဲရှိသေးတယ်လို့ဒါမျိုးတွေဖြစ်နေလို့ရင်ကျွန်တော်တို့ကလမ်းကြောင်းနည်းနည်းလွဲနေပြီလို့ခေါ်တယ်နော်အဲ့လိုမျိုးတွေမဖြစ်အောင်လို့ကျွန်တော်တို့က plan နဲ့ actual နဲ့ဘယ်လိုဖြစ်နေပြီလဲဆိုတာကျွန်တော်တို့ကြည့်မှာပြီးလို့ရှိရင်ကျွန်တော်တို့က budget ဆိုလို့ရှိရင်လည်းကျွန်တော်တို့သုံးထားတာနဲ့ကြံနေတာနဲ့ဟုတ်ပြီနော်ဆက်သုံးဖို့ကြံနေတဲ့အချိန်နဲ့အဲ့ဒါတွေနှိုင်းယှဉ်ပြီးတော့ကျွန်တော်တို့က plan နဲ့ actual နဲ့ဘယ်လိုဖြစ်နေလဲဆိုတာနှိုင်းယှဉ်ပြီးလေ့လာဖို့ပေါ့နော်အဲ့တော့အဓိကရည်ရွယ်ချက်ကိုပြောပါဆိုလို့ရှိရင်တော့ကျွန်တော်တို့ဘာလဲဆိုလို့ရှိရင် to ensure a project stay on track ပေါ့နော်ခုနရှင်းပြသလိုပဲကျွန်တော်တို့က project ကသူ့ရဲ့လမ်းကြောင်းသွားနေတဲ့လမ်းကြောင်းပေါ်မှာရှိနေသလားပေါ့ဟုတ်ပြီနော်ခုနဥပမာနဲ့ပြောရမယ်ဆိုကျွန်တော်တို့က project အယောက်100ကို training ပေးမှာဟုတ်ပြီနော်3ခုပြီးသွားတဲ့အချိန်မှာအယောက်60 90လောက်ရှိနေတယ်အမျိုးသမီးကလည်း40%ဖြစ်နေတယ်ဆိုတော့ဒါ on track ပဲဟုတ်နော်အဲ့လိုမှမဖြစ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကထပ်ပြီးတော့ကြည့်ရတာနောက်တစ်ခါဆိုလို့ရှိရင်သင်တန်းသားဥယျာဉ်ပို့ခေါ်မှာလားအမျိုးသမီးဥယျာဉ်ပို့ခေါ်မှာလားဆိုတာကိုဒါက M&E လုပ်ပြီး data တွေကောက်ပြီး analysis လုပ်မှသာသိမှာပေါ့နော်အဲ့လိုလုပ်မှသာလည်းကျွန်တော်တို့က meet its objective ပေါ့နော်ဒီ project ရဲ့ objective ကိုလည်း meet ဖြစ်မှာဖြစ်တယ်မဟုတ်လို့ရှိရင်ကျွန်တော်တို့ကရောက်100လို့ပြောထားပေမဲ့90လောက်နဲ့ပြီးရင်ပြီးသွားမယ်အမျိုးသမီးက40%ပါမှဖြစ်မယ်လို့ပြောထားပေမဲ့လည်းအမျိုးသမီးက20% 30% တော့ပြီးသွားမှာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ objective ကိုမှီနိုင်မှာမဟုတ်ဘူးပေါ့နော်အဲ့တော့နောက်တစ်ခုကျွန်တော်တို့ရည်ရွယ်ချက်တစ်ခုကတော့ဘာလဲဆိုလို့ရှိရင် schedule နဲ့ budget ပေါ့နော်သူ့ချိန်တိုင်းမှာအချိန်မီအချိန်နဲ့ budget ကိုလည်းကျွန်တော်တို့ကပြန်ပြီးတော့ချိန်နဲ့ဥမာ project က6လကျန်တော့တယ်ဟုတ်နော် budget က30မရှိတော့ဘူးအဲ့လိုဖြစ်နေမှာလား project က6လတောင်ကျန်သေးတယ်budget ကတစ်ဝက်မကတောင်ကျန်သေးတယ်ပေါ့နော်အဲ့လိုမျိုးတွေဖြစ်နေမှာဆိုအဲ့လိုဖြစ်နေတာတွေကိုလည်းကျွန်တော်တို့သိအောင်လို့ပေါ့နော်ဒီ monitoring လုပ်ရခြင်းဖြစ်တယ်နော်အဲ့တော့ဟုတ်ပြီအဲ့ဒီ monitoring လုပ်တော့ဘာဖြစ်လဲပေါ့နော် data တွေကောက်တော့ဘာဖြစ်လဲဆိုရင်ကျွန်တော်တို့က accountability တက်တယ်ပေါ့နော်ကျွန်တော်တို့တွေကဒီအလှူရှင်တွေရဲ့ donor တွေရဲ့ funding တွေကိုသုံးချပြီးတော့ project တွေလုပ်နေတာဖြစ်တယ်ပေါ့နော်အဲ့တော့သင်တန်းလုပ်မယ်လို့ပြောထားလို့ရှိရင်သင်တန်းတကယ်လုပ်သလားသင်တန်းလုပ်အောင်ပြပြီးတော့သူလုပ်ချင်တာတွေလုပ်သလားဆိုတာဒါမျိုးတွေမဖြစ်အောင်လို့ကျွန်တော်တို့က
M&E system ထားမှတယ်ကျွန်တော်တို့ရဲ့ accountability ကတက်လာနော်အဲ့ကြမှာလည်းကျွန်တော်တို့ကကိုပြောထားတဲ့အတိုင်းဆက်လက်လှုပ်ဆောင်လာအကောင့်ထဲဖော်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်တို့ကမှတ်တမ်းမှတ်ရတွေထားမယ်အဲ့ကြမှာလည်းကျွန်တော်တို့ accountability တက်လာမှာဖြစ်တယ်ပေါ့နော်အဲ့ဒီပြင်ကျွန်တော်တို့ကတီချာလေး systematic data တွေ collection လုပ်တယ်ပြီးလို့ရှိရင်နှိုင်းရှင်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဘာဆက်လုပ်လို့ရလဲဆိုရင် learning လုပ်လို့ရတယ်ဒီဘောကနေပြီးတော့ကျွန်တော်တို့ဒါတွေကိုကြည့်မယ်ကြည့်ပြီးတော့လို့ရှိရင်ဒီ information တွေကိုကြည့်ပြီးတော့ကျွန်တော်တို့ project လုပ်တဲ့အချိန်ကတော့ကျွန်တော်တို့က project ကယာရထားတာကတော့ခုနဥပမာနဲ့ပြောရမယ်ဆိုအယောက်တရာယာရထားပြီမယ်ကျွန်တော်တို့90လောက်ပဲပြီးတယ်ဟုတ်ပြီနော်အဲ့ထက်မှဆိုလို့ရှိရင်အမျိုးသမီးက30ရာခိုင်နှုန်းလောက်ပဲပါတယ်ဘာဖြစ်လို့အဲ့လိုဖြစ်သွားတာလဲဟုတ်ပြီနော်အချင်းတွေဘယ်လိုတွေပြီးလို့လဲကျွန်တော်တို့လူစုလို့မရလို့လားလူခေါ်လို့မရလို့လားလက်မဆက်သွယ်ရခက်ခဲလို့လားဘာကြောင့်ဖြစ်သွားတာလဲပေါ့နော်ဒါမျိုးတွေဒါမှမဟုတ်လို့ရှိရင်ပတ်စံပိုသုံးလိုက်တယ်ဆိုရင်ဘာကြောင့်ပိုသုံးဖြစ်တာလဲရော့သုံးလိုက်တယ်ဆိုရင်ဘာကြောင့်ရော့သုံးဖြစ်တာလဲစသဖြင့်ဒါမျိုးတွေကိုကျွန်တော်တို့ကမှတ်တမ်းတင်ထားတာဖြစ်တဲ့အတွက်ကြောင့်မလို့နောက်တစ်ချိန်ကြာလို့ရှိရင်ကျွန်တော်တို့ကပြန်ပြီးတော့အသုံးချလို့ရတယ်အဲ့တော့နောက်တစ်ချိန်ဆိုတာဘာလဲဆိုလို့ရှိရင်project ဆိုတာ cycle လို့လဲနေပါတော့ဒီနေ့ပြီးလို့ရှိရင်နောက်တစ်နှစ်ဆက်လုပ်မယ်စသဖြင့်အဲ့လိုမျိုးချင်းနေဆိုလို့ရှိရင်ဒီနေ့ကအတွေ့အကြုံတွေကိုနောက်တစ်နှစ်မှာပြန်ပြီးတော့ကျွန်တော်အသုံးချလို့ရတယ်အဲ့လိုမျိုးက project ကပြီးသွားပြီဒီ project ကတော့ဒီသက်တမ်းနဲ့ပြီးသွားပြီဆိုလို့ရှိရင်ဒီအတွေ့အကြုံတွေကိုကျွန်တော်တို့ကနောက်ထပ် project အသစ်တွေထပ်လုပ်တဲ့အခါကျလို့ရှိရင်ဒီမှာကြုံတွေ့ခဲ့တဲ့အတွေ့အကြုံကောင်းတာတွေရောမကောင်းတာတွေရောမှတ်တမ်းတင်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ပြန်လည်အသုံးချလို့ရတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ M&E လုပ်တဲ့အတွက်ကြောင့်မလို့ learning system နဲ့ learning လဲတိုးတက်လာတယ်လို့ပြောလို့ရတယ်နော်အဲ့တော့ဟုတ်ပြီ M&E ဆိုလို့ရှိရင်ဘာတွေသိထားဖို့လိုတာလဲ M&E မှာဘာတွေပါလဲဆိုတော့ကျွန်တော်ဆက်ကြည့်ကြည့်အောင်အဲ့တော့အခြေခံအားဖြင့်ဆိုရင်တော့ဒါလေးတွေသိထားဖို့လိုတယ်ပေါ့နော်အဲ့တော့သူ monitoring လုပ်မဲ့လူက measurement framework ဒါမှမဟုတ်လို့ရှိရင်လဲ log frame အကြောင်းကိုသိထားဖို့လိုတယ်ပေါ့နော်ဘာဖြစ်လို့သိထားဖို့လိုလဲဆိုရင်ဒီ log frame မှာပါတဲ့ကျွန်တော်တို့ output တွေကဘာတွေလဲ indicator တွေကဘာတွေလဲအောက်ကန်းကဘာလဲဆိုတာတွေကိုကျွန်တော်တို့သိဖို့လိုတယ်နော်အဲ့လို project ရဲ့ output တွေအောက်ကန်းတွေအကြောင်းကိုသိထားမယ်ပြီးလို့ရှိရင်ကျွန်တော်တို့ indicator တွေသိထားမှသာလျှင် monitoring လုပ်မဲ့လူကဒါတွေလုပ်လို့ရမှာဘာကြောင့်လဲဆိုလို့ရှိရင်ခုနကလိုအမျိုးသမီး90ရာခိုင်နှုန်းပါမယ်လို့ဟုတ်နော်စသဖြင့်လူရောက်100သင်တန်းရရှိရမယ်လို့စသဖြင့်ဒါမျိုးတွေကကျွန်တော်တို့က log frame က indicator တွေနဲ့ချိတ်ဆက်ထားတာများတယ်ပေါ့နော်တချို့ဆိုရင်တော့ web plan ထဲမှာပါတယ်ဒါပေမဲ့လည်းများသောအားဖြင့်တော့ကျွန်တော်တို့ indicator မှာချိတ်ဆက်ထားတာဖြစ်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီ log frame ဒါမှမဟုတ်လို့ရှိရင်လည်း measurement framework အကြောင်းကိုကျွန်တော်တို့ကသိထားဖို့လိုတယ်အဲ့တော့ log frame ဆိုတာဘာလဲ measurement framework ဆိုတာဘာလဲသိချင်လို့ရှိရင်ရှေ့ကဗီဒီယိုတွေမှာတွားပြီးတော့ကြည့်လိုက်ပါနော်အဲ့ဒါပြင်မှာကျွန်တော်တို့က web plan ကိုလည်းနားလည်ထားဖို့လိုတယ် web plan ရှိနေမှသာလျှင်ဘယ် activity ကဘယ်အချိန်မှာလုပ်မယ်ဟုတ်နော် activity အရေးအတွက်ဘယ်လောက်ဘယ်နှခုလုပ်မယ်စသဖြင့်ဒါမျိုးတွေကိုသိထားမှသာလျှင်ကျွန်တော်တို့က plan နဲ့ actual နဲ့တွားပြီးတော့တိုက်ပြီးတော့ထိုက်တန်စစ်ဆေးလို့ရမှာပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ web plan အကြောင်းလည်းသိထားဖို့လိုတယ် web plan ဆိုတာလည်းကျွန်တော်တို့အရှိက project design ဆိုတဲ့အောက်မှာ web plan ဆိုတာလည်းရှိပါတယ်အဲ့ဒါကိုတွားကြည့်ဖို့လိုပါတယ်နောက်တစ်ခုကတော့ budget plan အကြောင်းလည်းသိထားဖို့လိုတယ်အဲ့ဒါမှ budget ကကျွန်တော်တို့ကဒီလုပ်ငန်းလုပ်ဖို့အတွက်ယာထား budget ဘယ်လောက်ရှိတယ်အဲ့ဒါကရှင်းနှစ်မှာဘယ်လောက်ကုန်အောင်သုံးရမယ်ဒုတိယနှစ်ကျရင်ဘယ်လောက်ကုန်အောင်သုံးရမယ်ကုန်အောင်သုံးရမယ်ဆိုတာတဲ့ဘယ်လောက်သုံးခွင့်ရှိတယ်ပေါ့နော်ဒါတွေကိုသိထားမှthenကျွန်တော်တို့ကကိုလုပ်နေတဲ့ activity နဲ့ကိုကုန်နေတဲ့ budget နဲ့ကိုနှိုင်းယှဉ်ပြီးတော့activity ကပြီးရမယ် budget ကမကုန်သေးဘူးဆိုတဲ့အခြေအနေမျိုးလား activity ကတော့မပြီးသေးဘူး budget ကကုန်ကန်နီးနေပြီစသဖြင့်ဒီလိုမျိုးအခြေအနေတွေဖြစ်နေကြလားပေါ့နော်စသဖြင့်ဒါမျိုးတွေလည်းကျွန်တော်တို့ monitor သမားက monitor လုပ်ဖို့လိုပါတယ်အဲ့လိုဖြစ်တဲ့အကြောင်းလို့ budget plan အကြောင်းလည်းသိထားဖို့လိုတယ် budget plan လည်းကျွန်တော်တို့ခုန project design အောင်မှာ budget plan ကိုကျွန်တော်သေးသေးရှင်းပြထားတာရှိပါတယ်တွက်ကြည့်လိုက်ပါအဲ့တော့နောက်တစ်ခုကကျွန်တော်တို့ဗာသိဖို့လိုလဲဆိုတော့ monitoring ဆိုတာ systematic data collection ဖြစ်တယ်ပေါ့နော်အဲ့တော့ data collection ဖြစ်တယ်ဆိုတော့ data တွေကို collect လုပ်ဖို့အတွက်ကျွန်တော်တို့ကဗာသိထားဖို့လိုတာလဲဆိုလို့ရှိရင် format တွေဘယ်လို deploy လုပ်ရမလဲဆိုတာသိထားဖို့ဟုတ်ပြီနော်ဥပမာနဲ့ဆိုဒီမှာ bullet profile ဆိုကိုဝင်မဲ့ကြီးရွာမှာရှိနေတဲ့အိမ်အောင်စုတို့လူဦးရေတို့ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်တို့ကlivelihood အမျိုးအစားတို့ပြီးလို့ရှိရင်အခြေခံအဆောက်အအုံတို့ land တို့တရားတို့စသဖြင့်ဒါမျိုးတွေကိုကျွန်တော်တို့ကသိမ်းထားဖို့လိုတယ်အဲ့ဒါမှသာလျှင်ကျွန်တော်တို့ project ဝင်လိုက်တဲ့အချိန်မှာဒီကြေးရွာမှာရှိနေတဲ့ဘယ်လို livelihood တွေနဲ့တွဲဆက်လုပ်ကြရမလဲဟုတ်ပြီနော်စသဖြင့်ဒါမျိုးတွေကိုကျွန်တော်တို့လေ့လာလို့ရမယ်ဒီကြေးရွာမှာရှိနေတဲ့လူဦးရေ100ရှိအင်ဂျီ100ရှိတယ်ဆိုလို့ရှိရင်အင်ဂျီဘလောက်ကိုကျွန်တော်တို့ project က cover လုပ်နိုင်လဲဘာကြောင့် cover လုပ်နိုင်တာလဲပေါ့နော်ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့တချို့ project တွေကဘာမှရှိနေတဲ့လူတွေအကုန်လုံးဝင်တာဖြစ်တယ်လို့တချို့ project တွေကြတော့သူတို့ရဲ့သက်ဆိုင်ရာ livelihood ပေါ်မူတည်ပြီးတော့ဝင်တာဖြစ်တယ်ပေါ့အဲ့လိုဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့က project ကိုပြန်သုံးသပ်တဲ့နေရာမှာဒီကြေးရွာမှာရှိနေတဲ့အိမ်အောင်စုဘလောက်ကို project က cover ဖြစ်သွားလဲမဖြစ်ဘူးလဲစသဖြင့်ဒါမျိုးတွေကိုကျွန်တော်တို့
သုံးသပ်လို့ရအောင်ပေါ့နော်ဒီ bullet profile လိုဟာမျိုးတွေ develop လုပ်တယ်ကောက်ယူတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့အသုံးများတာ participant record လို့ခေါ်တာပေါ့နော်အဲ့တော့ကျွန်တော်တို့ကပုံမှန်အားဖြင့်ဆိုလို့ရှိရင် project တွေကဘာတွေလုပ်လဲဆိုလို့ရှိရင်သူတို့ကို training တွေပေးတာတွေရှိတယ်ပြီးလို့ရှိရင်သူတို့နဲ့ meeting တွေလုပ်ရတာတွေရှိတယ်ပြီးရင် workshop လုပ်ရတာတွေရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့က input ထောက်ပံ့တာတွေရှိတယ်ပေါ့နော်ဒါကတော့ common activity ပေါ့ဒါအပြင်မှာ exchange visit တို့ဘာလို့ညာတို့လုပ်တာတွေလည်းရှိသေးတယ်အဲ့တော့အဲ့ဒီ activity တွေလုပ်တိုင်းမှာကျွန်တော်တို့ကလူဦးရေဘယ်လောက်တက်တယ်ဆိုတာကိုကျွန်တော်တို့သိထားဖို့လိုတယ်ဟုတ်ပြီနော်အဲ့တော့လူဦးရေဘယ်လောက်တက်တယ်ဆိုတာသိထားဖို့လိုတယ်ဖြစ်တဲ့ကြောင့် participant record ဆိုတာထားရတယ်တင်တန်းတက်လို့ရှိရင်တင်တန်းတက်ရောက်သူတွေစီးရင်ကိုကျွန်တော်ကောက်ယူဖို့လိုတယ်အစည်းအဝေးလုပ်ရင်အစည်းအဝေးတက်ရောက်သူစီးရင်တွေကောက်ယူဖို့လိုတယ်workshop လုပ်ရင် workshop တက်ရောက်သူစီးရင်တွေကောက်ယူဖို့လိုတယ်ပြီးရင်ပစ္စည်းတွေထောက်ပံ့တယ်ပတ်စံတွေထောက်ပံ့တယ်ဆိုလို့ရှိရင်လည်းအဲ့ဒီရရှိတဲ့ဟုတ်ပြီနော်ငွေကြေးရရှိတဲ့ project ကထောက်ပံ့တဲ့ input တွေရရှိတဲ့လူတွေရဲ့စီးရင်စရာတွေကျွန်တော်တို့ကောက်ယူပြီးမှတ်တမ်းတင်ထားဖို့လိုတယ်အဲ့ဒါမှသာလျှင်ကျွန်တော်တို့ပေးလိုက်တဲ့ဟာတွေကလူဘယ်လောက်စီရောက်သွားတယ်ယောက်ျားလေးစီရောက်သွားတာလားမိန်းမလေးစီရောက်သွားတာလားအသက်ကြီးရွယ်စီရောက်သွားတာလား disable တွေစီရောက်သွားတာလားဟုတ်ပြီနော်စသဖြင့်ဒါမျိုးလေးတွေကျွန်တော်တို့မှတ်တမ်းတင်ထားနိုင်မယ်မှတ်တမ်းတင်ထားနိုင်မှသာလျှင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်တစ်ချိန်မှာပြန်ပြီးသုံးသပ်ပြီးတော့ project ကလိုချင်တဲ့ target ကိုရောက်လားမရောက်ဘူးလားဟုတ်ပြီနော်အဲ့ဒါမျိုးတွေကျွန်တော်တို့ပြန်သုံးသပ်လို့ရတယ်အဲ့ဒါပြောမှကျွန်တော်တို့ပုံမှန်အဖြစ်ဆိုရင်ဘာတွေရှိတယ်ဆိုရင် membership profile လိုဟာမျိုးတွေကျွန်တော်တို့ထားဖို့လိုတယ်ပေါ့နော်အဲ့ဒါမျိုးတွေကျွန်တော်တို့ format develop လုပ်ဖို့လိုတယ်ဘာဖြစ်လို့ membership profile ထားရတယ်လဲဆိုရင် project ဆိုတာကတရားလုံးကိုမဝင်နိုင်တာဖြစ်တယ်ပြီးလို့ရှိရင် library အားလုံးကို cover မဖြစ်တာဖြစ်တယ်နောက်ပြီးကြတော့ကျွန်တော်တို့ကproject ကိုစိတ်ဝင်စားတဲ့လူတွေကိုလည်းကျွန်တော်တို့ကထည့်သွင်းပြီးလှုပ်ဆောင်လို့မရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က membership profile လိုဟာမျိုးကောက်ပြီးတော့ကျွန်တော်တို့ project ကိုအကြောင်းတွေကိုရွာမှာရှင်းပြတယ်ရှင်းပြပြီးဆိုလို့ရှိရင်ရွာလူတွေစိတ်ဝင်စားတဲ့လူတွေကတော့ project မှာပါဝင်လို့ရတယ်အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့က profile လေးဆောက်ပြီးတော့သူတို့ရဲ့နာမည်တို့အလုပ်ကိုင်းတို့အသက်တို့ပညာရေးချင်းတို့စသဖြင့်အိမ်မှာရှိနေတဲ့မိသားစုဝင်ဥယျာဉ်တို့ဒါမျိုးတွေကိုကျွန်တော်တို့ကမှတ်တမ်းတင်ထားတာမှတ်တမ်းတင်ထားပြီးအဲ့ဒီလူတွေနဲ့ပဲကျွန်တော်တို့ကဆက်ပြီးတော့ project ရဲ့နောက်ပိုင်းလုပ်မဲ့ activity တွေမှာဘာလုပ်လဲဆိုလို့ရှိရင်သူတို့နဲ့ပဲအတူတူလုပ်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က membership profile လိုဟာမျိုးလေးတွေ develop လုပ်ထားဖို့လိုတယ်ပေါ့နော်ဒါကတော့အခြေခံလိုအပ်တဲ့ဟာတွေပေါ့နော်နောက်ပိုင်းကျွန်တော်တို့ committee တွေဖွဲ့လို့ committee တွေကိုစီးရင်လုပ်တာတို့committee တွေကိုမှတ်တမ်းတင်တဲ့အတွက်ကြောင့်မလို့အခြားသောပုံစံတွေပြင်ရတာတွေရှိကောင်းရှိမယ်ဟုတ်နော်အဲ့တော့ M&E ဆိုလို့ရှိရင်ကျွန်တော်တို့က data collection လုပ်ရမယ် data collection လုပ်ဖို့အတွက် format တွေ develop လုပ်တတ်ဖို့လည်းလိုတယ်ပေါ့နော်အဲ့တော့ဟုတ်ပြီ format တွေ develop လုပ်ပြီးသွားပြီအဲ့ဒါတွေကိုကျွန်တော်တို့ကစာရွက်တွေကိုတရွက်ချင်းစီလိုက်ပေါင်းပြီးတော့လူကြီးဘယ်နှယောက်တက်ခဲ့တာလဲအိမ်တော်စုဘယ်လောက်ဘာတွေရရှိသွားလဲစသဖြင့်ဒါတွေကိုစာရွက်ပေါ်မှာလိုက်ပြီးတော့ပေါင်းထုတ်မြောက်စားလုပ်နေလို့ရှိရင်ခက်ခဲမှုရှိတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က database တွေထောင်ပြီးတော့ database တွေမှာ entry လုပ်ပြီးတော့ analysis လုပ်တယ်ပေါ့နော်အဲ့တော့ M&E လုပ်မဲ့လူကဘာလုပ်တတ်ဖို့လိုလဲဆိုရင် database create လုပ်တာ develop လုပ်တာလည်းလုပ်တတ်ဖို့လိုတယ်များသောအားဖြင့်ဆိုရင်တော့ကျွန်တော်တို့က Microsoft Excel ကိုအသုံးပြုပြီးတော့ database တွေလုပ်တယ်ပေါ့နော်အဲ့တော့ဒါတွေကိုလည်းကျွန်တော်တို့ monitoring လုပ်မဲ့လူကသိထားဖို့လိုပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ filing system ပေါ့နော် filing system ကတော့အခုချိန်လေးကျွန်တော်တို့အသုံးတက်နေတော့မှရှိသေးတယ်ပေါ့နော်နောက်ပိုင်းကျလို့ရှိရင်ကျွန်တော်တို့ filing system ဆိုတာပျောက်ကောင်းပျောက်သွားနိုင်တယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကmanagement information system ဆိုပြီး online ပေါ်မှာပဲကျွန်တော်တို့ကသတင်းချက်လက်တွေကောက်ယူသိမ်းဆည်းဖို့အတွက်ကျွန်တော်တို့သွားနေကြတာပေါ့နော်ဒါမှလည်းအခုချိန်ထိတော့ကျွန်တော်တို့က filing system ဆိုတာတော့အသုံးတက်နေသေးတယ်ဘာကြောင့်အသုံးတက်လဲဆိုရင် bullet profile ဆိုလို့ရှိရင်လည်းကျွန်တော်တို့ကအကြီးရွာတွေ့ရချင်းလိုက် profile လေးတွေသိမ်းထားတာတို့ membership profile ဆိုလို့ရှိရင်လည်းကြီးရွာတွေ့ရချင်းလိုက် membership profile လေးတွေကိုသူကြီးရွာနဲ့သူသိမ်းထားတာတို့participant record ဆိုလို့ရှိရင်လည်းသူကြီးရွာနဲ့သူကြီးရွာအလိုက်သိမ်းထားတာဒါမှမဟုတ်လို့ရှိရင်လည်းလုပ်ငန်းစဉ်တစ်ခုအလိုက်သိမ်းထားတာပေါ့စသဖြင့်ဒါမျိုးလေးတွေကိုကျွန်တော်တို့က systematic သိမ်းထားခြင်းအပြင်ကျွန်တော်တို့ရဲ့ system က strong ဖြစ်လာတယ်ပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင်တခုခုကျွန်တော်လိုအပ်လို့ရှိရင် hard copy နဲ့ soft copy နဲ့ပြန်တိုက်တာတို့ဘာလို့ဆိုလို့ရှိရင်လည်းဒါမျိုးတွေလိုတယ်နောက်တစ်ခုကကျတော့ကျွန်တော်တို့မြေပြင်မှာတကယ်လုပ်ခဲ့လားဆိုတာကိုသိဖို့အတွက်ဆိုလို့ရှိရင်လည်းဒီ filing system လေးတွေသိချထားခြင်းအပြင်ကျွန်တော်တို့ကဘယ်လိုလူမျိုးပဲလာကိုယ့်ရဲ့အလူရှင်ပဲလာကိုယ့်ရဲ့ partner organization ပဲလာရုံးချုပ်ကလူတွေလိုဟာမျိုးပဲလာအခြားသောစိတ်ဝင်စားတဲ့အဖွဲ့ကနေပြီးတော့လာကြည့်တာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီလို filing system လေးထားခြင်းအပြင်ကျွန်တော်တို့ပို့ပြီးတော့လည်း accountability တက်စေတယ်အဲကြောင့်ကျွန်တော် filing system အကြောင်းနဲ့နားလည်ဖို့လိုအဲ့တော့နောက်တစ်ခုကကျတော့ကျွန်တော်တို့ monitoring မှာဘာသိဖို့လိုလဲဆို data analysis လည်းသိဖို့လိုတယ်ဟုတ်နော် data တွေကို database ထဲထည့်ပြီးသွားပြီဆိုကျွန်တော်တို့ analysis လုပ်ဖို့လိုတယ်ဒီနေရာမှာတော့ကျွန်တော်တို့ monitoring data တွေကို analysis လုပ်တဲ့နေရာကတော့ evaluation data လောက်မခက်ခဲဘူးပေါ့နော်ကျွန်တော်တို့ကထည့်ထားတဲ့ data တွေပေါ်မူတည်ပြီးတော့ကျွန်တော်တို့ analysis လုပ်လိုက်အောင် summarize ချုပ်တာပေါ့နော်data တွေကိုပြန့်ကျင်းနေရမှုဘဲနဲ့ summary ချုပ်ပြီးတော့ကျွန်တော်တို့ကြည့်ရှုတာ
အဲ့ဒါအတွက်ကလည်းကျွန်တော်တို့ analysis လုပ်တတ်ဖို့တော့နည်းနည်းလိုသေးတယ်။ဘာကြောင့် analysis လုပ်တတ်ဖို့လိုတာလဲဆိုလို့ရှိရင်ကျွန်တော်တို့က project ကတက်တန်းတစ်လျှောက်လုံးဒီကြီးရွာတွေမှာသတ်မှတ်ထားတဲ့ကြီးရွာတွေမှာ target ထားတဲ့ကြီးရွာတွေမှာပဲ activity တွေလုပ်တာဖြစ်တယ်ပေါ့နော်။အဲ့တော့ဥမာကျွန်တော်တို့ဥပဆိုတဲ့လူကဒီကြီးရွာမှာ member အနေနဲ့ပါဝင်ထားတယ်အဲ့ဒါဆိုဥပကတင်တန်းတက်ရင်ပထမတင်တန်းတက်လို့ရှိရင်လည်းဥပပါတယ်ပေါ့နော်ဥပမာဗာလဲသူက community ထဲမှာပါတဲ့အတွက်ကြောင့်မလို့leadership training ပေးတဲ့အခါမှာလည်းသူပါတယ် mobilization training ပေးတဲ့အခါမှာလည်းသူပါတယ် bookkeeping training ပေးတဲ့အခါမှာလည်းသူပါတယ်ပြီးတော့သူကတောင်သူဖြစ်တဲ့အတွက်ကြောင့်မလို့လေယာစိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့မြေဘလို့ပြင်လဲဆိုတော့ပြီးတဲ့တင်တန်းမှာလည်းသူပါတယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်တို့ရိတ်သိမ်းလွန်စီမံခန့်ခွဲတဲ့ဟာတွေတင်တန်းပြီးတော့လည်းသူပါတယ်ဟုတ်ပြီနော်ပြီးလို့ရှိရင်သူတို့စိုက်ပျိုးထုတ်လုပ်ဖို့အတွက် input တွေပြီးတော့လည်းသူပါတယ်ဟုတ်ပြီနော်အဲ့လိုမျိုးအခြေအနေမျိုးမှာဆိုကျွန်တော်တို့က beneficiary တယောက်တည်းနဲ့လုပ်ငန်းပေါင်းများစွာမှာသူပါတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကစုစုပေါင်းကျွန်တော်တို့က overlap မဖြစ်တဲ့လူဦးရေကိုဖော်ပြပါလို့လုပ်တဲ့အချိန်မှာသူတယောက်တည်းကိုကျွန်တော်တို့က data analysis မလုပ်တော့ဘူးဆိုလို့ရှိရင်သူတယောက်တည်းနဲ့ကျွန်တော်တို့ကလူ6ယောက်9ယောက်ကိုproject ကနေပြီးတော့ထောက်ပံ့ထားတဲ့ပုံစံဖြစ်နေတာပေါ့နော်အဲ့လိုအခြေအနေမျိုးမှာဆိုရင်ကျွန်တော်တို့က analysis လုပ်တတ်ထားမှသာလျှင်ဒီလူတွေကို overlap ဖြစ်နေတဲ့လူဖယ်ထုတ်နိုင်မှာဖြစ်တယ်ပေါ့နော်အဲ့ကြောင့်မလို့ data analysis လည်းသိထားဖို့လိုတယ်နောက်တစ်ခုကတော့ reporting ပေါ့နော် reporting နဲ့နားလည်ထားဖို့လိုတယ်အဲ့တော့ monitoring လုပ်တဲ့လူက reporting ကိုလှလှပပရေးစရာမလိုဘူးဆိုပေမဲ့အနည်းဆုံးတော့ကျွန်တော်တို့ summary ချုပ်ထားတဲ့ data လေးတွေကိုဒါကတော့ဘယ် information ဖြစ်ပါတယ်ဒါကတော့ဘယ် information ဖြစ်ပါတယ်ဆိုပြီးတော့ကျွန်တော်တို့ကကောင်းကောင်းလေး report ထုတ်နိုင်လို့ရှိရင်ပိုကောင်းတယ် report မထုတ်နိုင်ဘူးဆိုရင်တော့အနည်းဆုံးတော့ကျွန်တော်တို့က summary ချုပ်ပြီးတော့သက်ဆိုင်ရာ decision making လုပ်မဲ့လူပေါ့နော်ဥပမာအားဖြင့် project လိုက်ဆိုလို့ရှိရင် project ရဲ့ manager လိုဟာမျိုးတွေပြီးလို့ရှိရင် program ရဲ့ officer တို့ program manager တို့လိုလူမျိုးတွေကိုကျွန်တော်တို့က summary ချုပ်ပြီးတော့ခုနကတော့ကျွန်တော်တို့တွေ့ရှိချက်တွေပေါ့နော်web plan မှာတော့ကျွန်တော်တို့6လအတွင်းမှာသင်တန်းပြီးရမယ်လို့ပြောပေမဲ့6လပြီးတော့မှသင်တန်းကမပြီးသေးဘူးပေါ့နော်အဲ့ဒါပြီးမှ budget plan ထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့က budget က3သိန်းသုံးရမယ်လို့ပြောထားတာပေါ့နော်အခု9000သုံးပြီးသွားပြီဒါပေမဲ့လောက်เสียကနောက်ထပ်တစ်ဝက်လောက်ကျန်နေသေးတယ်ပေါ့အဲ့လိုမျိုးအခြေအနေဖြစ်နေတာလားပေါ့ပြီးလို့ရှိရင်အမျိုးသမီး90%ပါဝင်ရမယ်လို့ပြောတာအမျိုးသမီးက90%မပါဘူးပေါ့စသဖြင့်ဒါတွေကို summarize လုပ်ပြီးတော့presentation လုပ်ဖို့လိုတယ်ပေါ့နော် decision making လုပ်မဲ့လို့အဲ့ကြမှာသာလျှင် decision making လုပ်မဲ့လူတွေကသူတို့လွဲချော်နေတဲ့ဟာတွေဒါမှမဟုတ်လို့ရှိရင်သူတို့သတိမေ့နေတဲ့ဟာတွေသတိမထားမိတဲ့ဟာတွေပေါ့နော်ဒါမျိုးတွေသူတို့တွေးရှိပြီးတော့ပြန်လည်ပြင်ဆင်ပြီးတော့ကျွန်တော်တို့ project ရဲ့သတ်မှတ်ထားတဲ့ပန်းတိုင်ကိုရောက်ရှိမှာဖြစ်တယ်နော်အဲဒါကြောင့်မလို့ monitoring ကျွန်တော်တို့လုပ်မဲ့လူတွေကဒီအကြောင်းအရာတွေသိထားဖို့လိုပါတယ်ပေါ့နော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ format တွေဘယ်လိုမျိုး develop လုပ်ဖို့လိုတယ်ဘာ idea ပေါ်မူတည်ပြီး develop လုပ်တယ်ဆိုတာလေးတွေတစ်ခုချင်းစီရှင်းပြသွားမှာဖြစ်လာတယ်ပေါ့နော်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်